ရင်ပသက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဇက်သတင်းချန်နယ်မှာဒီကနေ့စက်တင်ဘာလ19ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးဝင်စတင်ပြီးကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြတ်တရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးနေ့နဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ထိုင်းနိုင်ငံသို့ MOU စနစ်နဲ့မြန်မာလူထုမှ100ဦးကိုရတနာဖြိုးပြပလောက်ကန်အေဂျင်စီကဝန်ဆောင်ကားယူဆဲလို့တော့လေအလုံးမရ၍လုံသမားများအလုံးဒုက္ခရောက်နေပြီးကဲကူသူမဲနေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ထိုင်းနိုင်ငံသို့ MOU စနစ်နဲ့ရွှေရနာဖြိုးပြပလောက်ကန်အေဂျင်စီကမြန်မာလုံသမား100ဦးကိုဝန်ဆောင်ကားယူဆဲလို့တော့လေထိုင်းနိုင်ငံရောက်ရှိချိန်လုံမရ၍လုံသမားများအလုံးဒုက္ခရောက်နေကြောင်းလုံသမားများကပြောဆိုပါတယ်။ဩဂတ်လ29ရက်နေ့ရွှေရနာဖြိုးပြပလောက်ကန်အေဂျင်စီကမြန်မာလုံသမား100ဦးကို MOU စနစ်နဲ့မြန်မာနိုင်ငံမှထိုင်းနိုင်ငံသို့ပို့ဆောင်ခဲ့ကြောင်းအလုံသမားတဦးလျင်အေဂျင်စီဝန်ဆောင်ကငွေကြေး340၊လေယာဉ်လက်မှတ်ပို30ခွဲ၊အသက်အမကန်ကြီး4000ကျပ်စုစုပေါင်းအလုံသမားတဦးလျင်51သိန်း1000ကုန်ကျခဲ့ကြောင်းဒိုင်းနိုင်ငံရောက်ရှိချိန်မှာလည်းလုံစမှတ်ကြီးလို့ဆိုကဒိုင်းပန်းငွေ5000ထပ်မံတောင်းခံခဲ့ကြောင်းသိရပါတယ်မြန်မာပြည်မှာတော့ဝန်ဆောင်ကားတွေအပါအဝင်ဈေးစကစုစုပေါင်း51သိန်း1000ပေးခဲ့တယ်ထိုင်းရောက်တော့လုံစမှတ်ကြီးဆိုပြီးဘဏ်5000ထပ်တောင်းနေဒိုင်းမဲ့ခုတက်တိလုံလဲမရသေးဘူးအခုအေဂျင်စီကငားထားတဲ့ရုပ်တရက်ကအဆောင်တစ်ခုမှထားတယ်ဒီနေ့ကျွန်တော်တို့ရောက်နေတာရပ်ပေါင်း20နီးပါးရှိတော့မယ်အလောက်ကမရဘူးလို့လုံသမားတဦးကဆိုပါတယ်။အစောပါအလုံသမားတရမှာလုံမရတဲ့တော့ရန်ကုန်ရှိရွှေရနာဖြိုးပြပလောက်ကန်အေဂျင်စီကိုဖုန်းဆက်၍အစဉ်ပြေအောင်ဆောင်ရွက်ပေးရန်မေတ္တာရက်ခံရာဆောင်ရွက်ပေးခြင်းမရှိတဲ့ပြင်တိုင်ချင်းအားတိုင်လို့ပင်ပြောဆိုခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့မှလုံမရသေးလို့ပို့ပေးတဲ့ရွှေရနာဖြိုးအေဂျင်စီကိုဖုန်းဆက်ပြီးတော့ပြောတော့အေဂျင်စီဘက်ကတိုင်ချင်တဲ့နေရာတိုင်လို့ရတယ်ဆိုပြီးပြန်ပြောတယ်။ကျွန်တော်တို့တွေမဟုတ်ပါဘူး။ရွှေရနာဖြိုးအေဂျင်စီနဲ့လာတဲ့ကနေလုံသမားတွေလည်းလုံမရကြဘူး။အဲလိုအခြေအနေတွေဖြစ်နေပါတယ်လို့ထိုင်းရောက်မြန်မာလုံသမားများကရှင်းပြပါတယ်။အကြံပေးစကောင်းစကဘီပါလို့တမများထားမှာခွန်ရရှိရဲ့ဒူးဦးစားပေးနေပြီးဘီပါရောက်လို့တမများရဲ့ခက်ခဲများကိုပြရှင်းပေးမှုမရှိဘဲနဲ့အလောက်ကန်အေဂျင်စီများဘက်ကရက်တိနေတဲ့ဖြင့်မြန်မာလို့တမများတကွာရောက်နေရတယ်လို့ထိုင်းရောက်မြန်မာလို့တမများကပြောဆိုကြပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့ဝမ်ဝင်းရိုးစုံကြီးဝါမှာရေစင်းတဲ့တူမျောပါတည်ဆုံးခဲ့တဲ့အသက်၄နှစ်ရွယ်တမင်းငယ်နဲ့အသက်၅နှစ်ရွယ်ဒါငယ်လောင်တို့ကိုတွေ့ရှိရပြီးတမင်းငယ်ရဲ့မိသားစုဝင်၄ဦးမှလည်းရေစင်းတဲ့တူမျောပါတည်ဆုံးခဲ့တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းဝမ်ဝင်းမြို့နယ်ရိုးစုံကြီးဝါမှာရည်စင်းတဲ့တူမျောပါတည်ဆုံးခဲ့တဲ့အသက်၄နှစ်ရွယ်မိန်းကလေးနဲ့အသက်၅နှစ်ရွယ်ယောက်ျားလေးအလောင်းတို့ကိုတွေ့ရှိရပြီးမိန်းကလေးငယ်ရဲ့အလောင်းမှာပန်းရှင်ပေါ်ပေမဲ့ယောက်ျားလေးရဲ့အလောင်းမှာပန်းရှင်မသိရှိရသေးဘဲစုံစမ်းနေစေဖြစ်တယ်လို့ကေဇယ်ရေးလှုပ်ဆောင်ခဲ့တဲ့ဗရိုက်တာသမားကပြောဆိုပါတယ်။စတိမာလာ16ရက်နေ့မှာဝမ်တွင်းမျိုးနဲ့ရိုးစုံကြီးဝါမှာကလေးလောင်းနှလောင်းကိုပြန်လည်တွေ့ရှိရခြင်းဖြစ်ပြီးတော့အသက်၄နှစ်ရွယ်တမင်းငယ်ရဲ့မိသားစုဝင်၄ဦးဟာရည်စင်းတဲ့တူမျောပါတည်ဆုံးခဲ့ခြင်းဖြစ်ကြောင်းအသက်၅နှစ်ရွယ်ဒါငယ်လေးရဲ့အလောင်းမှာတော့ပန်းရှင်စုံစမ်းနေစေဖြစ်ကြောင်းသိရပါတယ်။အသက်၄နှစ်ရွယ်သမီးလေးရဲ့အလောင်းပိုက်ရှင်ကမိခင်တော်အီလိုင်ဖြစ်ပါတယ်။မိသားစုလိုက်ရေထဲမျောသွားရမှာတော်အီလိုင်တဦးနဲ့ရှင်ပြီးတော့သူ့ရဲ့ကလေးငယ်ဆုံးအခုလောင်းပြန်ရတဲ့ကလေးရဲ့ဂျန်နဲ့သားသမီးနှစ်ဦးရဲ့စုစုပေါင်း၃ဦးလောင်းပြန်ရတယ်။သူ့ရဲ့ခင်မုန်းနဲ့ဒါကြီးဆုံးကတော့လောင်းပြန်ရှာမတွေ့သေးဘူး။နောက်အသက်၅နှစ်ရွယ်ယောက်ျားလေးအလောင်းကတော့ဘသူဆိုတာမသိရသေးဘူးလို့ကေဇယ်လောက်ခဲ့သူပရာဟိတသမားကရှင်းပြပါတယ်။ဒီဆုံးနေတဲ့ကလေးငယ်နှစ်ဦးရဲ့လောင်းများကိုကောင်းမွန်စွာတကြိုခဲ့ပြီးဆက်လက်ပြီးတော့ကေဇယ်ရင်းနဲ့နယ်မြေရှင်းလင်းမှုတွေဆက်လက်လှုပ်ဆောင်နေဆဲဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတနင်္ဂနွေလုံးတိုင်းတာပြင်ရေကြီးမှုကြောင့်ပြည်သူပျောက်ဆုံးတဲ့တေဆုံ303ဦးရှိတယ်လို့စကောင်းစစ်ကသတင်းထုတ်ပြန်ထားပေမဲ့လည်းတေဆုံးသူရေတွားဟာစူပါပမာဏထက်ပိုမိုများပြားတယ်လို့ကေဇယ်ရေးဖွဲ့များကပြောဆိုပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့မေရီလာနန်တော်ကုံရက်ကွက်တန်လန်းနီးမှာရှိတဲ့ရေကင်းမှာဘုံပေါက်ကွဲပြီးရေတအူး6ပြက်ကလူနှစ်ဦးတန်းရရတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းမေရီလာမြို့နယ်နန်တော်ကုံရက်ကွက်တန်လန်းနီးရှိရေကင်းမှာဘုံပေါက်ကွဲပြီးရေတအူး6ပြက်ကလူနှစ်ဦးထိခိုက်တန်ရရရှိခဲ့တယ်လို့ဒေသနေပြည်သူများကပြောဆိုပါတယ်။စတေမလာစခုံးနဲ့မနက်ရှင်းတဲ့အချိန်မှာမိထီလာမျိုးနဲ့နန်တော်ကုံရက်ကွက်ရထားတန်းနဲ့မိပိုင်းကြောမှာရှိတဲ့ရဲကင်းမှာဘုံပေါက်ကွဲခဲ့ကြောင်းဘုံပေါက်ကွဲမှုကြောင့်ရဲတအူး6ထောက်ပြတ်သွားပြီးလူနှစ်ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဆိုင်ကယ်အများပြပျက်စီးခဲ့ကြောင်းသိရှိရပါတယ်မနက်ရှင်းတဲ့လောက်မှာမိထီလာနန်တော်ကုံရက်ကွက်တန်လန်းနာကအဆောင်ရဲကင်းနာမှာဘုံပေါက်ကွဲပါတယ်ရဲတအူး6ထောက်ပြတ်တယ်အခြားမျိုးသားတအူးနဲ့မျိုးသမီးတအူးထိခိုက်ဒဏ်ရာရတယ်ထိခိုက်သူတွေဒဏ်ရာပြင်းထန်တယ်ဆိုင်ကယ်ကတော့အများကြီးပဲပျက်စီးတာလို့ဒေသနေပြည်သူတအူးကပြောဆိုပါတယ်ဘုံပေါက်ကွဲပြီးတဲ့နောက်စစ်တပ်ကမိထီလာမျိုးကိုပိတ်ဆို့စစ်ဆေးမှုတွေလုံဆောင်ခဲ့ပြီးဂိတ်ချစစ်ဆေးမှုတွေကိုလည်းလုံဆောင်လျက်ရှိတယ်လို့သိရပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့စစ်ကောင်းဆောင်စစ်ဆေးရေးစစ်မဲ့နေရာကိုချိုးတင်လုံခြုံရေးယူတဲ့ရဲနဲ့စစ်သားတို့ရေထဲမျောပါသွားတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။နေပြီးတော့မှရေကြီးနှင်းမျောမှုဖြစ်ပေါ်ပြီးတဲ့နောက်ဒွားရောက်ကြီးစုစစ်ဆေးမဲ့ဂျမ်ဘတ်စစ်ကောင်းဆောင်ရဲ့လမ်းကြောင်းကိုချိုးတင်လုံခြုံရေးယူပေးတဲ့ဖွဲ့တွေကရဲနဲ့စစ်သားတို့ရေထဲမျောပါသွားတယ်လို့သိရပါတယ်။နေပြီးတော့ပြင်မနာမျိုးရှေ့ဘက်ရှိဇေကုန်းနဲ့စင်သေးရွာဘက်မှာစကောင်းဆောင်ရဲ့လုံခြုံရေးတွေချိုးတင်လုံခြုံရေးယူနေတဲ့အကြံဖက်ရဲနဲ့ဂျမ်ဘတ်စကောင်းစီတပ်သား20ဦးကပြီးခဲ့တဲ့စတေမာလာ13ရက်နေ့ကရေစင်းနဲ့အတူမျောပါသွားခြင်းဖြစ်တယ်လို့သိရပါတယ်။စကောင်းဆောင်ရောဒူးချုပ်ရောမြေပြင်ဆင်းပြီးစစ်ဆေးမှာဆိုတော့လမ်းကြောင်းချိုးချထားတာ။အရိပတ်တွေကအရိရက်တွေမှာရေတအားတက်နေစီးနေတော့လုံခြုံရေးချထားရင်ရဲနဲ့စစ်သား20လောက်ရေနဲ့မျောပါသွားတာလို့
တက်တဲ့ရင်ရင်းမြစ်တစ်ခုကပြောဆိုပါတယ်စတက်ရဲ့သတင်းများနဲ့စရေသုံးသက်ချက်များကိုရေးသားဖော်ထုတ်နေတဲ့စီလီယံဘိုကြီးစင်ရောက်ကတော့ဒေဆုံးဆိုတာထက်ဒေဆုံးဆိုရင်ပတ်စံပေးရမှာကြောက်တာကိုပေးရမှာကြောက်တော့ပျောက်ဆုံးစရင်နဲ့ပဲသွားမှာတေချာပါတယ်လို့ပြောပါတယ်အကြမ်းမဲ့စကောင်းဆောင်ရဲ့လုံချုံရေးတွေချိုးတင်လုံချုံရေးယူတဲ့ရဲနဲ့စကောင်းစိတ်တသားများရည်စည်းနဲ့မျောပါသွားတဲ့အခြေအနေကိုအသေးစိတ်သိရှိနိုင်ဖို့ဆက်လက်စုံစမ်းလျက်ရှိပါတယ်ပြည်ရဲစတဲ့မလာစတဲ့နဲ့မနက်စောပိုင်းမှစတဲ့ကနေပြီးတော့နေမြရှိဂျေဝါများမှမုံများပြီးတောင်းကြချောင်းရင်များစည်းစင်းဝင်ရောက်လာတာကြောင့်ဘီသူများပိမိကတည်ဆုံတဲ့တိဖြစ်ပွားခဲ့ပြီးလန်ဒရာများပြိုကျပျက်စီးခဲ့ပါတယ်။အဲလိုရေကြီးနေမျိုးမှုများဖြစ်ပွားပြီးတဲ့နောက်စတဲ့မလာ7ရက်နေ့မှာအချမ်းမက်စစ်ကောင်းဆောင်မင်းရောင်းလိုင်းကနေပြီးတော့ရှိဇေယားတိတိမျိုးနဲ့နဲ့ပုပ်ပါတိတိမျိုးနဲ့များတို့ရေကြီးတဲ့အခြေအနေများကိုတွားရောက်ကြည့်ရှုခဲ့ပါတယ်။အဆိုပါရင်းနှီးမျိုးမှုများတွင်တကုံမျိုးနဲ့ရှိဂျေဝါပေါင်း20ကျော်မှရင်းနှီးမျိုးမှုဖြစ်ပွားခဲ့ပြီးပြင်မနာမျိုးနဲ့ရှိစီပင်ကြီး၊ချောင်းကန်ကြီး၊ညောင်မင်ကြီး၊ရွာတကြီးစေကုံစက်ယုံရွာနန်တော်စင်သေးရွာဇီပြုပင်စားတဲ့ဂျေဝါတခြားရင်းနှီးမျိုး၍ဒီကနေ့ချင်းတည်းအကူအညီများလိုအပ်လျက်ရှိနေတယ်လို့သိရှိရပါတယ်။အလားတူနေပြီးတော့ရေကြီးမှုဖြစ်စက်မှာတကုံမျိုးရှိစကောင်းစီရဲ့ကာကွယ်ပစ္စည်းစက်ယုံကပ္ပစာတင်းနဲ့လေတို့မှာလည်းရေကြီးနေမျိုး၍မြေပြုံမှုများကြောင့်တည်ဆုံးပျောက်ဆုံးမှုများရှိကလက်နက်ထုတ်လုပ်မှုရန်နာရတဲ့အထိပျက်စီးမှုများရှိကြောင်းသိရပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့သတင်းကတော့မန္တလေးမြို့မှာဓားများတိုက်တဲ့ပြူစောတွေများအားစကောင်းစီပြန်ဖမ်း၍ပြူကောင်းဆောင်များစိတ်ပြတ်နေပြီးတော့ဓားများတိုက်ခိုင်းရခြင်းမဟုတ်လို့အင်ရှင်များအားပြူစော်တီများကချင်းချောက်ထွက်ဆိုခိုင်းတဲ့တရင်ကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့မှာဓားများတိုက်ခဲ့တဲ့မရိယာဆစ်စင်ရင်မှပြူစော်တီများအားရဲကဖမ်းဆီးသွားလို့ပြူစော်တီကောင်းဆောင်များကစိတ်ပြတ်နေတယ်လို့တရင်ရရှိပါတယ်။စတေမာစတေရနေ့ညကမန္တလေးမြို့ပြည်ကြီးတကွမြို့နယ်ဂါရက်ွက်ရှိဦးရဲလင်းရွှေနဲ့ဒေါ်စုစုဝင်းတို့နေအိမ်တို့ပြူစော်တီဘွဲဝင်ခုနှစ်ဦးကဝင်ရောက်ဓားများတိုက်ခဲ့ပါတယ်။အဆိုပါပြူစော်တီဘွဲဟာအင်ရှင်လင်းများအားရိုင်းနဲ့နှိပ်စက်ပြီးစုစကီခွေဘလူကတစီအားတင်ဆက်သွားခဲ့တယ်လို့နေဆက်သူများကပြောပါတယ်။ဓားများတိုက်သွားသူများမှာမန္တလေးမြို့ရှိပြူစော်တီဘွဲဝင်ဇွဲတက်ကောဆောင်းတက်ပါဝင်ပြူစော်တီဘွဲဝင်ခုနှစ်ဦးဖြစ်ပြီး၎င်းတို့အားပြည်ကြီးတကွရဲစခန်းကဖမ်းဆီးထားတယ်လို့နေဆက်သူများကပြောပါတယ်။အဆိုပါပြူစော်တီများဟာမရရမျိုးနဲ့ကြောက်ရတာရွာနဲ့ဓမ်းမင်းကုံဂျေးဝါတို့မှာတာဝန်ကျနေသူများဖြစ်ကြောင်းမန္တလေးမြို့သို့ခေတ္တပြန်လာချိန်ပြူစော်တီဘွဲဝင်ဇွဲတက်ရဲ့မိခင်တို့အကျွေးသွားတောင်းရင်ဓားများမိုးနဲ့ဖမ်းခံရခြင်းဖြစ်တယ်လို့ပြူစော်တီများကတယ်လီဂရမ် channel တွေမှာရေးသားနေပါတယ်။စစ်စင်ရေးတာဝန်များကိုတမ်းမတော်ရဲတပ်ဖွဲ့တို့နဲ့တူတာဝန်ထမ်းဆောင်ပြီးခေတ္တခဏပြန်လာကြသူများဖြစ်ကြောင်းအားရဲတပ်ဖွဲ့တာဝန်ရှိသူများအားရှင်းပြပါတော့လဲခွင့်မပေးခဲ့ပါလို့ပြူစော်တီတို့ကရေးသားထားပါတယ်။ပြူစော်တီကောင်းဆောင်ပေါကိုတော်နဲ့ပြူစော်တီများဟာဓမြတိုက်ခိုင်းရတဲ့ဦးရဲလင်းရွှေတို့လင်းများနှစ်ဦးကိုလည်းဖိအားပေးချင်းချောက်ကဓမြတိုက်ခိုင်းရခြင်းမဟုတ်ကြောင်းထွက်ဆိုခိုင်းပြီးရုတ်တမတန်ရိုက်ကူးခဲ့ပါတယ်။ဒါအပြင်ဓမြတိုက်သူများနဲ့၎င်းတို့ရဲ့မိသားစုဝင်များကိုပါဓမြတိုက်ခိုင်းရတဲ့လင်းများနှစ်ဦးကတောင်းပန်ခဲ့ရပါတယ်။ဒီဖြစ်စဉ်ပေါ်မှာနုညွတ်လဲတောင်းပန်ပါတယ်လို့ဦးရဲလင်းရွှေကပြောပါတယ်။ဒါပြင်ပြီးခဲ့တဲ့ရက်ပိုင်းတွင်းကလည်း35လမ်း89နဲ့88လမ်းကြားမှာပြူစော်တီတို့ဖမ်းဆီးခံရကြောင်းစကောင်းစီရရှိကြီးများအနေဖြင့်လည်းဓမြမှုနဲ့ဖမ်းဆီးထားတဲ့ပြူစော်တီများအားရေးမြှုပ်ရန်၎င်းတို့ကရေးသားထားပါတယ်။ယခုကမန္တလေးပါတာစာဖွဲ့ဝင်တော်တော်များများကစိတ်သက်ပြပြလျက်ရှိနေပြီးဖျက်ဖြစ်တော့မယ်ဆိုတဲ့အထိဖြစ်နေပါတယ်လို့ပြူစော်တီကောင်းဆောင်တဦးကပြောပါတယ်။ဒါပြင်စတေမာလာဆရက်ကမန္တလေးမြို့ချမ်းမြသာစီမြို့နယ်စကောင်းစီတဲ့အတိုင်းဝိုင်းအများစုနေထိုင်ရာဘိုးချုပ်ကျေးဝါမှာချက်သိန်း9000ကျော်တန်ကျေးရှိတဲ့ရွှေဆိုင်ဓမြတိုက်သူပြူစော်တီများဖမ်းမိရေးပြူကောင်းဆောင်ပေါ့ကိုတော်အားစကောင်းစီနဲ့ရဲကအကူအညီတောင်းခဲ့ရပါတည်တယ်။စကောင်းစီအနာသိပြီးနောက်မန္တလေးမြို့မှာရွှေဆိုင်များဗန်များနဲ့ဈေးပွားရေးလုပ်ငန်းအများပြဓားများတိုက်ခတ်ရပြီးတော့အစိုးရဓားများမှုများအားစကောင်းစီလက်အောက်ခံပြူစော်တီများကပြုလုပ်ခြင်းဖြစ်တယ်လို့မျိုးကံများကဆိုပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့အုပ်ဘိုးမှပြည်သူများကိုဘော်ဒါဆွဲဖမ်းဆီးရန်ထွက်လာတဲ့အင်းများတရရဲစခန်းမှရဲများကိုပြစ်ခတ်တိုက်ခိုက်မှုမှာစခန်းမှုရဲအုပ်ဇော်ဝင်းပါဝင်နှစ်ဦးသေဆုံးတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။အုပ်ဘိုးမျိုးနဲ့အင်းများတရရဲစခန်းမှအရေးဝဲဖြင့်ပြည်သူများကိုပေါ်တာဆွဲဖမ်းဆီးရန်ထွက်လာတဲ့ရဲများကိုပြစ်ခတ်တိုက်ခိုက်ရာစကမ်းမှုရဲအုပ်စော်ဝင်းပါဝင်နှစ်ဦးတည်ဆုံးခဲ့တယ်လို့ဒါယာဝရီခိုင်တရင်3800နှစ်တရင်နဲ့ပြန်ကြားရေးတာဝန်ခံရဲဘော်ဒူယာကပြောဆိုပါတယ်။ယမနေ့စတေမာလာ16ရက်နေ့မွန်လွယ်3:30မိနစ်ခန့်ချိန်အုပ်ဖို့မျိုးနဲ့အင်းများတရမျိုးကံပြည်သူများကိုပေါ်တာဆွဲဖမ်းဆီးရန်အင်းများတရရဲစကမ်းမှရဲဝဲနဲ့ချီလျင်ထွက်လာတဲ့အင်းအား9ဦးပါဂျမ်ဘက်စကောင်းစိတ်တပ်သားများကိုအတတန်ကြောင်းရှိလမ်းပေါ်၌ဒါယာဝရီခိုင်တရင်3800နှစ်တခွဲလေးမြောက်ပြောက်ကြတဖွဲအုပ်ဖို့မှတော်လိုင်းရဲဘော်များကစောင်းကြိုပြစ်ခဲ့တိုက်ခိုက်ခဲ့ကြောင်းသိရပါတယ်။အဆိုပါတက္ကမှုတွင်စကမ်းမှုရဲအုပ်ဇော်ဝင်းနဲ့ရဲသတင်းပေးကိုတပ်တို့ပွဲချင်းပြီးသိဆုံးခဲ့ပြီး၎င်းတို့ထက်မှလက်ပစ်ပုံတစ်လုံး၊ဝီစီတစ်ခု၊ငွေသား38,500ကျပ်၊မပုတ်တင်တစ်ခု၊ရေမောင်းလိုင်းစင်တစ်ခု၊ရဲဝန်တန်အရာရှိကတ်တစ်ခု၊လာဝကတသိကံကတ်တစ်ခု၊ဘော်ဒါဇော်ရဲအမည်ရေးထားတဲ့စရင်စာရွက်တစ်ခုတို့ကိုတင်ဆက်ရရှိခဲ့ကြောင်းသိရပါတယ်။အဆိုပါတက္ကမှုဖြစ်ပွားပြီးနောက်တော်လိုင်းရဲဘော်များပြန်လည်ဆုတ်ခွာလာစဉ်အရင်နေ့ညစနေနေ့ကမှအင်းများတရမျိုးပြင်၌အကြံဘတ်စကောင်းစီတသားများနဲ့ထိတွေ့တိုက်ပွဲ15မိနစ်ခန့်ဖြစ်ပွားခဲ့ပြီးအကြံဘတ်စတက်ဘက်ကထိခိုက်မှုရှိတာကြောင့်ဘီလူပိုင်နေအိမ်၃လုံးကိုမိရှို့ဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်။မနေ့ညနေ့၃နာရီခွဲလောက်မှာပေါ်တာဆွဲဖို့ရဲဝင်းနဲ့လာတဲ့ရဲခွေးနဲ့ရဲသတင်းပေးကိုစောင့်တိုက်တာ။ရဲသတင်းပေးကိုတက်တဲ့စကမ်းမှုဇော်ဝင်းတို့ခေါင်းကိုကြည်တချက်စီမှန်ပြီးပွေးချင်းပြီးတည်တော့ဂျင်းနဲ့ရဲခွေး၃ကောင်ကတနက်တည်းယူပြီးစကမ်းနဲ့ဝင်ပြေးသွားတယ်။အဲဒီမရှင်ပြီးတော့စခွေးတွေကစစ်ဆေးချမ်းသာကြောင်းရဲဘော်တွေခက်ခက်ခဲခဲပြန်ဆုတ်ခဲ့ရတယ်။ညာဆက်နိုင်လောက်မှာနောက်ကလိုက်လာတဲ့စခွေးတွေနဲ့မျိုးပြင်းကရုံမပေါ်တက်တဲ့လမ်းမှာထိတွေ့တိုက်ပွဲဖြစ်တယ်။
စကွေးတွေဘက်ကတေတဲတို့တွေများပြီးထိနာတယ်။ကျွန်တော်တို့ပြန်ဆုတ်တော့လမ်းဘေးကနေအုံလုံးကိုမိရှို့သွားကြတယ်။အခုတေတဲရဲတရင်ဘေးကိုတက်ကစကွေးရခွေးနဲ့ပေါင်းပြီးတော့လူငယ်တွေစီကဝင်းညစ်နေတဲ့ကောင်။ရခွေးတွေကငကြောက်တယ်။စကမ်းမှုစီကပြင်စတို့ကိုရာယူပြီးစကမ်းနဲ့ဝင်ပြေးတာလို့ဒါယဝရီခိုင်တရင်3800နဲ့တရင်နဲ့ပြန်ကြရေးတာဝန်ခံရဲဘော်ဒူရကပြောဆိုပါတယ်။အရင်နောက်2024ခုနှစ်စက်တင်ဘာလ10ရက်နေ့မှစ၍နိုင်ငံတွင်းရေပေးသင်းပြည်သူများကဲဇယ်ရင်းနဲ့ပြည်နယ်ထူထောင်ရေးတို့ကကမ္ဘောဇာပန်လီမိတက်မှကျန်းဝေ10ဘီလီယံမာတီလူဒန်းတဲ့ကိစ္စနဲ့ပတ်သက်ပြီးမပန်းဆက်လို့မှလည်းခုလိုပြောဆိုထားပါတယ်။ KBZ ရဲ့ရေပေးလူတော်ကြီးမှ2021မတ်လကဘိတ်ခန့်လိုက်ရတဲ့ချွေးနှဲစာဒိန်းလေးရကိုရေမှန်းပြီးတာတို့ခေါ်လိုက်ပါရဲ့ရှင်။ဒေါ်လာ6300မှာဒိန်းလေးရဆိုတော့အခုချိန်ငွေနဲ့တွက်ရင်3500ပေါ့။တာတို့KBZ တဲ့ပါသွားတဲ့ဒိန်းလေးရအကြောင်းစားဖို့မိတော့မှရင်ပတ်တဲ့30တဆစ်စစ်ဖြစ်တာကိုလည်းမပြောနဲ့ဖြစ်ပုံကိုလည်းကြည့်အောင်အာနာဒိန်းကစာအိမ်ထဲပေးမိနေတဲ့လေးရမှာဒေါ်ပန်းဆဲလို့ငိုနေမများမှတ်လို့လားပတ်စက်နေထိုင်ရွှေ့နေတာရရနာလုပ်ငန်းလုံးနေသူဆိုတော့လက်ပန်းငွေတွေမနေမတော့လေကိုငွေတွေရောပရိန်တွေကိုပြန်ရမယ့်ငွေတွေရောငွေတွေရွှေ့စရာရှိတာရွှေ့မိသားစုကိုအမစရာရှိတာမှစီပီဘန်ထဲမှာခြေဆောင်လက်ဆောင်50လောက်ချမ်းပြီးကုန်ရွှေ့ပြီးပြီအမေရန်ကုန်မြို့ထဲပတ်ပြီးပြီးရဲ့လောရဲ့ဖြစ်နေတော့မှကိုရားစရာရှိတဲ့ဂျွေသမားကတက်စာရှိလာစွာနဲ့ကိုရဲ့ဘန်ကောင်နဲ့ဒိန်းလေးရကျော်ဘက်ကနဲ့လွှဲချပါလေရောစင်စားတာကြည့်တော့ဝေယံပြေဖြစ်နေပါတယ်ဆိုမှကျွေးလာဆက်တော့ဓမြတိုက်ခိုင်းရတော့ကျွေးလာဆက်တဲ့သူနဲ့တိုးနေတယ်လို့ဖြစ် OTP ခံထားတဲ့ဖုန်းကဟောဒီကဝေယံပြေမှကြီးနဲ့အတူပါလာတာဖုန်းပွင့်လိုက်ရင်ခြေရခံမိမှဆိုလို့ဖုန်းမပွင့်ရင်ဘန်အကောင့်ပိတ်တဲ့အထိအလားထိုင်ကြည့်လိုက်ရတယ်ပေါ့ဟာဒေါ်လာ6300တုန်းကဒိန်းလေးရကျော်ဆိုတော့အခုဆိုရင်3500လောက်အတားလေးပဲမိမိညမအိတ်အပေါအောင်ဈေးအောင်ရှာထားတဲ့ငွေလေဒီကာလမှာတင်ခါရတရားပေါင်းစုံမြဝါတင်တယ်မို့တိတ်တော့လေခြေကွဲမနေပါဘူးတနေ့ကျရှင်းကြတဲ့အချိန်မင်းရပါလို့ပြောခွင့်မရှိဒါလေးပါဒါလေးပဲနှလုံးသွင်းထားပါတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတိနားဆင်ခဲ့တဲ့သတင်းပေးသားများကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းရေးဘက်တော်ဒါမရရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။